ကျွန်တော်ဒီဟိုဒီဟာပြောင်းလာတော့အားလုံးနဲ့တန်ဟာတာတာဖြစ်တယ်အကုန်ဖြစ်တယ်ဗုဒ္ဓဘာသာတွေပဲအဲ့ဒီမှာမူဆင်းနေဆိုလို့ကျွန်တော်တယောက်ပဲရှိတယ်အဖွားရဲ့တာတိမီဒီယာတခါလက်ဆင်ရောင်းနေရောင်းပြီးတော့တခါအခုကျွန်တော်တို့လက်ထက်ကိုရောက်လာတယ်ကျွန်တော်တို့လက်ထက်ရောက်ပြီးတော့ခုတခါကျွန်တော်တားပေါ့လက်ထက်ကိုဟို90 80နီးပါးတော့ဖြစ်သွားပြီနှစ်ပေါင်းဒီလုပ်ငန်းကိုစလုပ်ခဲ့တာပေါ့နော်ကျွန်တော်ကအခုဒီမုံကိုစရောင်းတာ23နှစ်လောက်ဖြစ်သွားပြီစရောင်းတာဗီဒီယိုမှရောင်းတာ73နှစ်လောက်ရောင်းတာပေါ့အဲ့မှာဒီနေ့ကျွန်တော်တို့မိသားစုတွေဒီလိုပေါ့အခက်အခဲတစ်ခုဖြစ်လာတဲ့ဘုံမှာဒီမုံကိုငါတို့ရန်ကုန်သွားရောင်းရင်ကောင်းမယ်ဆိုပြီးတော့မှရန်ကုန်တက်လာလိုက်တယ်ပထမတော့အာပေါ်ကတခုစားလိုက်အီးသွားတယ်လေတကြားတွေပါနေများရတာလို့ပါတော့ကျွန်တော်မျိုးသမီးအဲ့ဒါလေးသူကနည်းနည်းသဘောပေါက်တယ်လေအဲ့တကြားအယူအဆတွေပါနေတကြားထိန်းလိုက်တော့အပေါ်ကတော့အစိမ့်ပဲချိုချိုလေးလုတ်ပြီးပါဆိုမှတကြားထက်ထက်ပြီးတယ်အချိုလုံးဝမထက်ပါနဲ့ဆိုတကြားမထက်တော့ဘူးအတိတ်ကဒီမုံကအုံးလို့ပေါ့နော်ကျွန်တော်ဒီဟာပြောင်းလာတော့အားလုံးနဲ့တဟတာတာဖြစ်တယ်အကုန်ဖြစ်တယ်ဗုဒ္ဓဘာသာတွေပဲအဲ့ဒီမှာမူဆင်းနေဆိုလို့ကျွန်တော်တယောက်ပဲရှိတယ်ပထမတော့ကျွန်တော်ဟိုဟာမှာရောင်းတော့ကျွန်တော်တို့လူမျိုးတွေပဲများတယ်လေအာသာလမ်းမှာရောင်းတော့ဒီမှာတော့အကုန်ဆုံးတယ်လူမျိုးပေါင်းစုံဆုံးတယ်ဘာသာပေါင်းစုံဆုံးအကုန်စားရတယ်ပုံတို့ကြိုက်တဲ့လူမှန်များအကုန်စားတယ်အများနဲ့လာဝယ်စားကြတယ်ပေါ့နော်ဘာသာမတူတာပဲလူကအားလုံးလူလူချင်းမှယူခွဲကြတာဘာမှမရှိဘူးအားလုံးအဆင်ပြေတယ်အဲ့ဒီမှာ